အားလုံးမင်္ဂလာပါရှင်ကျမတို့ရဲ့ထရိုင်အန်တာတေးမန့်ကနေကြိုဆိုလိုက်ပါတယ်ကျမတို့ကိုတင်ဆက်ပေးမှာကတော့အန်ယူဂျီဂိုင်ကိုဂိုင်ထားရမယ်ဝက်ဖေးတွေအကြောင်းပဲဖြစ်ပါတယ်ကျမခေါင်းဆလာနေမှာရှိုးစောနေတဲ့ဖေဝိုင်းတစ်ခုမှာမောက်ထားတဲ့အောက်ဖေးလေးကတပည့်ပြန်ပြအပေါ်ဆေးလို့ရှာမှုအပြီးစွမ်းနိုင်စွာအရာဖြစ်နေပေါ်လိုအပ်ပါတယ်တစ်ချက်ချင်းစီရင်ခုန်သံတွေပေးတဲ့လန်
Japan show ni si on no a ge yue au phe da a tat shi ni ke yin so de sei ga show wine de khu ko a tat win la pa ni si de a ya phin ni ba le me jaw ga so ra poka wine de khu ma ta kaung de so ba ma tei bi hlo mi ya de ga de khu ba be da ba me show wine de khu ma ro au phe mhauk phe le ha ko ma space de a thi a mi di phe phin ni si ga mu a ye ba la de wet phe le phin ni ma de ja ba de di phe ye a ye ba chin ma ba chin ko ji bi ga sa tu a pwe ye shin ko tin bi a nai ya bu so ga sa ya ma phit ba de Alleja with me a hide get a pie bema pillow, Becca go pongue tame, suragaro, gazado bomudi de yabe pibari. New dolaye, ninjan or sana topo wejima, a champion in Kayabi now piogue doyajima. New danyu asuyaha, lungeri lumia luzi, se anashibo naji murigani a yinti pipolare, then a kind of lay lensing yet dao a pip bottle lagavari. Nature sejo, nangango chele so mutare, se anashin segons on the zune, through ye lenekain tatugo dolamuya. NUG ga taw khu la de lu nge rwe go snet ja u saung bi lo saung bi bo taw win shi ni da le phit par de taw lain a so ya ne sin ana shin rwe ha ga za wa ye de pat de che ma thain tha bi rwe u taw lain ye ana a shung go long ji that tha ba de ga za bwe sa lun ge de na ne kala ma sin ana shin de su a twet khit mi le ne rwe tat san tha de thuru ye sit de ha a kaung song daw hlan be de che bi phit par de na che taw we ya de de shu wain de khu a chi ni myo a phit tam ma ya yin de pat ga NUG a so ya ha le ne kain taw lain ye a sa ma ပါဝါတိတ်ပင်ကြီးလာသေးတဲ့လမ်းဘဲတစ်ချက်ကိုသာပိုင်ဆိုင်ထားခဲ့ပါတယ်။ပမာလူငယ်အများပြားဆေယနာသိန်းကနဦးကာလ၎င်းတို့ရဲ့အကြံမဖက်တပိတ်တွေအကြံဖက်ဖြိုခွဲခံရတပြက်ခံရပြီးနောက်ပိုင်းမှာစစ်ဘလူးကိုအမြင့်ဖြတ်ဖို့အတွက်တိုင်းဒေါ်လာနဲ့ကင်များရှိရာလွတ်မြောက်နေမြင်များစီထွက်ခွာလာခဲ့ပါတယ်။ဒါကပမာပြည်ကွန်မြူနတီပါတီရဲ့လွတ်လပ်ရေးခေတ်ဦးကမအောင်မြင်ခဲ့တဲ့တော်လို
ဒီပမာလူငယ်အများပြားတောကိုလာခဲ့ကြတာဟာ NUG အစိုးရတဲ့ခင်မီလင်းတဲ့ဆင်ထားတဲ့စစ်တပ်ဆိုရက်ဆဲအနာရှင်တစုရဲ့လှန်ပေးလောက်ပါဝါမကြီးတော့လဲအင်အားရှိတဲ့လှန်ပေးတစ်ချက်ကိုပြထားနိုင်ခဲ့တယ်လို့ဆိုရမှာဖြစ်ပါတယ်အထက်ကာလမှာဆဲအနာရှင်တစုအတွက်ဟိုက်ကက်ကသူတို့စစ်အာဏာရှင်တွေကိုယ်တိုင်ပဲဖြစ်နေပါလိမ့်မယ်ဗိုလ်ချုပ်အောင်ဆန်းကြာဆုံးပြီးနောက်ဆိုရှယ်လစ်တပ်မှုတွေရိုက်သွန်းထားခဲ့တဲ့တသွေးတသံတမိတ်စစ်
ကျွန်တော်တို့ရဲ့ဟိုက်ကက်အဖြစ်နဲ့ကစားဘွဲကိုချိန်ဆက်တာခဲ့ပါတယ်။တပတ်ကအန်ယူဂျီအစိုးရအတွက်ကတော့သူတို့ရဲ့ဟိုက်ကက်ကပါဆိုတာကိုဆေးရနာရှင်များအတွက်ခံမရခက်ခဲစေခဲ့ပြီးပြန်ပေးရန်သူဆေးရနာရှင်တွေချောက်ချားစီလောက်တဲ့ဟိုက်ကက်တစ်ခုကိုဂိုင်းထားနိုင်ခဲ့ပါတယ်။လက်နက်မပါတဲ့လူတို့တပိတ်တွေကိုခေါင်းကိုတည်ပြပြီးရဲဆော့ဆော့အကြံဖက်ဖြိုခွဲပြခြင်းကြောင့်ဗမာစ
နိုင်ငံတကာမှာတရားဝင်အသိအမှတ်ပြုခွင့်ရရှိအလေးသာနေခဲ့ပါတယ်။ဒီအချက်ကကစားပွဲအစမှာဆဲနာရှင်တွေကိုအလွန်ကိုကြောက်ရွံ့ခဲ့ဝဲရှိတဲ့ NUG အစိုးရလက်ထဲမှာကင်ထားနိုင်ခဲ့တယ်လို့၎င်းတို့ထင်မှတ်ခဲ့တဲ့ high cat ကိုဖြစ်ခဲ့ဝဲရှိပါတယ်။ NUG ကိုတော့နိုင်ငံတကာကမြန်မာနိုင်ငံရဲ့တရားဝင်အစိုးရတည်းအဖြစ်အသိအမှတ်ပြုခဲ့ရင် NUG ကတော်လန့်မဲ့လူငယ်တွေကိုတရားဝင်တပ်မတော်တစ်ခုအဖြစ်လက်နက်တပ်ဆင်ပြီးဆဲနာရှင်တွေကိုတော်လန့်နေနေမှုရအလွယ်တကူလက်နက်တပ်ဆင်ခွင့်ရလာမှာဖြစ်ပါတယ်။အစိုးရအချင်းချင်းသဘောတူညီမှုဖြင့်လည်းရောင်းဝယ်တာဟာနိုင်ငံတကာစီမံစည်းကမ်းတွေကိုဖောက်ပြက်မနေပါပဲအစိုးရမှုတဲ့အဖွဲ့အစည်းကိုအစိုးရတခုကလက်နေရောင်းချခြင်းကတော့နိုင်ငံတကာနိုင်ငံရဲ့ပြည်တွင်းရေးကိုဝင်ရောက်ဆက်ပတ်တယ်လို့ပြောလို့ရတဲ့အခြေအနေတခုပဲဖြစ်ပါတယ်ဆီယနာရှင်ဘက်ကဒီအခြေအနေမှာ NUG အစိုးရဟာနိုင်ငံတကာအသိအမှတ်ပြုမှုကိုများရသွားနိုင်မလားဆိုတဲ့အိမ်မက်ဆိုးတွေကိုစိုးစိုးရွားရွားမှတ်ခဲ့ပူပါတယ်လက်နေကိုင်းဒေါ်လာရေးစတင်အပြီးလာပိုင်းအကြာမှာပဲဒီဒီကျွေးကြော်တဲ့တနိုင်ငံလုံးအတိုင်းအတာဖြင့်ခုခံစစ်ဆင်နွှဲကြောင်းကျင်းညာလိုက်ခြင်းအပြင် NUG ဟာကစားပွဲရဲ့နောက်တဆင့်ကိုတက်လှမ်းလိုက်ပါတယ်2021ခုနှစ်စက်တင်ဘာ9ရက်မှာ NUG ရဲ့ယာယီသမ္မတဒူဝါလက်ရှိလာကခုခံစစ်ကိုစတင်ပြီဖြစ်တယ်လို့နိုင်ငံကပြည်သူတွေကိုအသိပေးကြေညာခဲ့ပါတယ်။လက်နက်ကိုင်တော်လိုင်းအရှိန်မြှင့်လိုက်ခြင်းဖြစ်ပြီးမြို့ကြီးတွေမှာပါပမာစစ်တပ်ကိုပျောက်ကြားတိုက်ခိုက်မှုတွေခက်ဆဲဆဲဖြစ်ပွားလာခဲ့ပါတယ်။ချင်း၊စကိုင်း၊မကွေ၊ဂရင်းနီ၊ကရင်၊ကချင်ဒေသတွေမှာတော့ပမာစစ်တပ်ကကနအူးမှာအထိနာတဲ့တိုက်ပွဲတွေအကြအလို့လဲခံရရပါတယ်။
Dabime Nanganagaga, NUG Goya, Sigalan Nigova, Dio, Asoya, Apia, Atima, Mapu, Bebe, NUGine, Lenegai, Dole, Adole, Tio de Taukam, Mutabogo, Piata name, Lene Yang Chara Rimu, Bobodine, Taukam, Piara Rimu, Mapulo, Lagabu, Bamasiana Shinega, Dole, Asoya, NUGE, the center shoe like the Kukansi and Nagama, Nanganagaya, Dio, Atima Pumu, Sure, Hide Ganya, Shinimala, Duiting, Gajapu Valime. Dabime, a chaining at Dumabe, Daga Mahoma, Yolon Botagabari. ပမာစတာဒေါ်လာရေးပေါ်တွေကိုတနင်္ဂနွေနေ့အနှံတက်တွေ့ပြန်ပြီးရေးရဆက်ဆက်နေနေလာခဲ့ပါတော့တယ်။လက်နေအင်အားကွာချမှုကဒေါ်လာအင်အားစုတွေအတွက်ပမာစတာကိုရင်ဆိုင်ရမှာအကြီးမားဆုံးသောအခက်အခဲပဲဖြစ်ပါတယ်။ပမာစတာအတွက်လည်းဒေါ်လာသူများကိုဖြိုခွင်းနှိမ်နေရမှာလူလူထောက်ခံမှုမရခြင်းကအကြီးမားဆုံးသောအခက်အခဲဖြစ်နေခဲ့ပါတယ်။အန်ယူဂျီရဲ့ခုခံစစ်ဆိုတဲ့ခေါ်ခြင်းနောက်ကိုဆက်ရန
အေးအဝက်စတွေပူပေါင်းပါဝင်မှာမဟုတ်ဘူးဆိုပြီးဝါဒါတွေပြန်ခဲ့ကြတာရှိပါတယ်။မမဆေကောင်းဆောင်နဲ့အဆက်ဆက်အပေါ်အကာအကွယ်ပေးခဲ့တဲ့တရုတ်အစိုးရဟာသူတို့ရဲ့နယ်စပ်တစ်ချောင်းမှာအခြေတည်လှုပ်ရှားနေရတဲ့အေးအဝက်စတွေအပေါ်မှာမူဝါဒရေးရမှာချုပ်ကင်ထားနိုင်တယ်လို့စစ်ကောင်းဆောင်တွေကယူဆထားခဲ့ပုံရပါတယ်။ဒါကစစ်ကောင်းဆောင်နဲ့အတွက် NUG ရဲ့ဟတ်ကက်အားအေးအိုအက်စ်တော့မဖြစ်နိုင်ဘူးလို့ထင်မှတ်ထားခဲ့တဲ့သဘောမျိုးကိုတွေ့ခဲ့ရပါတယ်။ဒါမှမဟုတ်ထပ်ပြီးကစားဝယ်အလဲကျရောက်လာမဲ့ဖဲချတွေထဲမှာအရေးပါတဲ့အေးအိုအက်စ်တွေ NUG ပဲမရောက်လာဖို့အရေးတိုင်းတလနဲ့ကိုင်တွေကိုအပိုင်းစီယုံချုပ်ကင်ထားနိုင်ဖို့အရေးစစ်ကောင်းဆောင်တွေကတပြိုင်တည်းကြိုးပမ်းလာခဲ့ပါတယ်။ ထိုင်းနယ်စပ်တချို့မှာအခြေပြုလှုပ်ရှားနေတဲ့KNU နယ်မြေတချို့မှာ BDN နဲ့တော်လိုင်းရဲဘော်တွေဟာစစ်ပညာရှိဘူးတင်ကြားရင်ခေါ်လုံနေခဲ့ကြပါတယ်။ပမာစစ်တပ်ဟာတော်လိုင်းအင်အားစုတွေကိုလက်ခံတင်ကြားပေးနေတဲ့တိုင်းဒေသထိုင်းအင်အားစုကြီး KNU အပေါ်စစ်ပွဲတွေဆင်နွှဲပြီးအကြမ်းဖက်ဖိနှိပ်ပြခြင်းဖြင့် NUG ကိုအကူအညီမေးအောင်ပြုလုပ်ခဲ့ပါတော့တယ်။ဒါပေမဲ့လအတန်းကြာပမာစစ်တပ်ရဲ့ပြင်းထန်တဲ့ထိုးစစ်တွေကိုကြီးကြီးကန်တော်လှန်ခဲ့ပြီးနောက်ကရင်တော်လိုင်းတပ်ဖွဲ့တွေနဲ့ BDN တပ်ဖွဲ့တွေအကြမ်းမှာတသားတဲကြတဲ့ပေါင်းစည်းမှုညီညွတ်မှုတွေရှိလာခဲ့ပါတယ်။တချိန်တည်းမှာပဲဂရီနီတိုင်းဒေသတော်လိုင်းတပ်ဖွဲ့တွေချင်းတိုင်းဒေသတော်လိုင်းတပ်ဖွဲ့တွေ ချင်းတိုင်းရာစုအသစ်တွေနဲ့သာလက်တွဲလုံးဆောင်မှုပြပြတသားရွေးချယ်ထားခဲ့ကြပါတယ်။အထူးသဖြင့်ကိုပိုင်လက်နက်စက်ရုံရှိပြီးခိုင်မာအားကောင်းတဲ့စုမိုးနယ်မြေပိုင်းထားတဲ့ခရိုင်ဟာအညာဒေသတကွင်ကပမာတော်လိုင်းအင်အားစုအသစ်တွေကိုလက်နက်နဲ့လိုအပ်တဲ့စစ်ပညာသင်ကြားမှုတွေကိုအားကောင်းကောင်းနဲ့ပေးထားနိုင်ခဲ့ပါတယ်။စစ်ကောင်းဆောင်တွေကနိုင်ပယ်ဖြစ်လာနိုင်တဲ့အေးအိုအက်စ်တွေကိုဖက်ဒ
Confederation ascent and Yabi da Bons and Shinide, Argaune, UWSE, Bama Sitan a Pinu Lunita RCSS, RCSS ne, Ditarin name is Sumumu Apiani at SSPB to da, Sitan as soon indicated EOS Ridega, Argaman and Tapari Pinibari, Janet a Puerigar Obama Sita a Leocan the way Pinide, a Pangeli Rilu Sulu Yare a Puerlidi, Yada Pipari, Nauta, Argaune Rakai Tatone, Bama Sita to her. ပြီးခဲ့တဲ့နှစ်လပိုင်းအကြောမှာတကြောပြန်တက်ပွဲတွေပြန်ဖြစ်ခဲ့ပြီးနောက်ဒေသခံလူထုစစ်တမ်းခံရမည်ဆိုသည့်ဟုဆိုပြီးနှစ်ဘက်ပြန်လည်ငြိမ်သက်နေခဲ့ပါတယ်။အေးအားစစ်တပ်အတွက်မြေတီအခါမြဝတ်ဖဲဖြစ်လာနိုင်စရာမရှိတော့တာကတော့ဒေတာပဲဖြစ်ပါတယ်။ဒါပေမဲ့ NUG နဲ့အတူလက်တွဲတက်ပွဲဝင်မှုကလည်းမြင်တွေ့ရဝယ်မရှိသေးပါဘူး။ ခုခံစည်းကြိမ်ရပြီးရှိုးကအပြီးမှာပမာစစ်တရာအန်ယူဂျီရဲ့ခေါ်ခြင်းနောက်ကိုလက်နက်အားကိုပေးလိုက်လာခဲ့ပါတယ်။အန်ယူဂျီဘက်မှနောက်တစ်ချက်ရထားတဲ့လှံပေကတော့အာကောင်းတဲ့ EOS တွေရဲ့ပေါ်ပေါ်တင်းတင်းတမျိုးတွေ့ဝိုင်းရွေတဖုံအကူအညီပေးနေခဲ့မှုတွေပဲဖြစ်ပါတယ်။ဒါပေမဲ့ပမာဆရာနာရှင်တွေကအင်အားအလွန်ကျွမ်းသုံးပြီးအကြံဖက်ချင်းဆိုတဲ့ခေါ်ခြင်းနဲ့အတူအန်ယူဂျီကိုပြန်ရှိုးလာခဲ့ပါတော့တယ်။အဲဒီခေါ်ခြင်းကတော့အညာဒေသတခွင်ကိုမီယွန်ဒေါ်လာအောင်ပြုလုပ်ပြီးပမာတော်လိုင်းအင်အားစုတွေရဲ့အသိနှလုံးကိုထိုးနှက်လာတာပဲဖြစ်ပါတယ်။
ပြီးခဲ့တဲ့နှစ်ကုန်ပိုင်းကနေရခုချိန်လပိုင်းအတွင်းနေအိမ်၄ဆောင်ကျော်ကိုမိရှုဖျက်ဆီးပြလိုက်ခြင်းကပမာစစ်တပ်ရဲ့ဖိနှိပ်မှုတွေကိုရှင်းရှင်းလင်းလင်းမြင်တွေ့နိုင်ပါတယ်။ဒါပြင်စစ်တပ်ဖြစ်လာနေတဲ့ရက်စက်စားတစ်ဖက်ခံရမှုတွေကလည်းအကြောက်တရားဖြစ်အညာဒေသကိုငြိမ်သက်အောင်ပြုလုပ်ပြီးတော်လိုင်းမိတော့ကိုငြိမ်သက်ဖို့ကြံရွယ်နေတာမျိုးဖြစ်ပါတယ်။ဝါရှင်တန်မှာ
ပြည်သူတွေကိုအရေးပါမှုဟာ တော်လိုင်းဘော်ကြီးမမတယောက်နေမှာဖြစ်ပါတယ်။ဒီအဆိုအရအနာဒိစစ်ကောင်းဆောင်နေအပေါ်မှာနှာစီပြနေခဲ့တာကြားခဲ့ပါပြီ။တစ်ဖက်မှာလည်းအန်ယူဂျီနဲ့လည်းထိတွေ့ဆက်ဆံတာမျိုးရှိခဲ့ပါဘူး။လေးချက်မြောက်ဖက်ပြစစ်ကောင်းဆောင်နေဝက်လိုက်တဲ့ဝက်ဖက်ဟာတီအိုဆိုရရဲ့ကူညီမှုအဖြစ်စစ်ကောင်းဆောင်နေကပုံဖော်ပြလာနေပါတယ်။ဒါပေမဲ့တီအိုအဆိုရဟာအမေရိကန်ရဲ့ပါဝင်ပတ်သက်လာမှ
ဒီနေ့ဦးတော်လိုင်းဟာတာမန်ရှိုးဝိုင်းလေးတစ်ခုမဟုတ်ပါဘူး။အန်ယူဂျီရဲ့ဟိုက်ကက်ဟာဆေးရနာရှင်တွေကိုအပြုတ်ဖြုတ်နိုင်လောက်တဲ့ပါဝါမျိုးရှိနေဖို့လိုအပ်ပါတယ်။အဆုံးသတ်တက်ပွဲဖြစ်လာမယ့်အချိန်မှာအန်ယူဂျီနဲ့ဆေးရနာရှင်တွေအကြောင်းမှာအနိုင်အရှုံးမတဲခွေသေးပါဘူး။တစ်ဖက်နဲ့တစ်ဖက်အပြိုင်ခေါ်ကြီးတွေတင်းအပြိုင်လိုက်လာခဲ့ပြီးတဲ့နောက်အော်ရင်ရတော့
ဒီနွေဦးတော်လိုင်းရဲ့အနိုင်ရှင်ကိုဆုံးဖြတ်နိုင်မဲ့သူတွေမဟုတ်လို့နွေဦးတော်လိုင်းကိုလောင်ကြီးတက်ကစားခွင့်မရှိဘူးလို့ဆိုရမှာဖြစ်ပါတယ်။နွေဦးတော်လိုင်းရဲ့အဆုံးဖြတ်လူတို့ထောက်ခံမှုနဲ့ပါဝင်စစ်နွေးမှုတွေကသာအဆုံးဖြတ်ပေးနိုင်တာဖြစ်ပါတယ်။ဒီအတွက်လည်းစစ်ကောင်ဆောင်တွေဟာတော်လိုင်းရဲ့တအူဖြစ်တဲ့ NUG နဲ့ပြည်သူလူထုကိုအကြောက်တရားနဲ့ခွဲခြားဖို့ကြိုးစားလာသလိုတော်လိုင်းကာလမှာဖြစ်ဖြစ်ခဲ့တဲ့အပြစ်နာစာတွေကိုပုံကြီးချင်ပုံဖြစ်လာနေပါတယ်။ဆက်အာဏာသိမ်းကာလနည်းနည်းကြော်ခဲ့ချိန်မှာလူထုရဲ့တော်လိုင်းရေးမှာထဲထဲဝင်အားတက်သရောပါဝင်ပတ်သက်မှုတွေကအများကြီးရောကြသွားခဲ့ပြီးလူထုကိုမကြောက်သွားစေရေးကအရေးကြီးတဲ့တော်လိုင်းလမ်းစဉ်တစ်ခုဖြစ်ယူဆထားသင့်ပါတယ်။အာဏာသိမ်းခံနိုင်
ဒါကြောင့်အန်ယူဂျီအနေနဲ့အရှိတိုင်းလက်ခံပြီးပြောင်းလဲနိုင်မှုအကျိုးစာရန်လိုအပ်လာနေပြီဖြစ်ပါတယ်။အဆုံးဖြတ်ဖြစ်လာတော့မယ့်အချိန်ကာလရောက်ချိန်မှာအန်ယူဂျီရဲ့ဟိုက်ကက်ဟာတိုင်းပြည်ရဲ့မူလဘူတာပိုင်ရှင်ပြည်သူလူထုရဲ့ကိုယ်တိုင်ကိုယ်ကျပါဝင်ထောက်ခံမှုဖြစ်ကိုဖြစ်နေဖို့လိုအပ်ပါမယ်ဆိုတဲ့အကြောင်းတင်ဆက်ပေးလိုက်ရပါတယ်ရှင်။ဟုတ်ကဲ့ပါရှင်။
င်ဆိုင်နေကြပါသေးရှင်။